carry for you ပရိသတ်ကြီး မင်္ဂလာပါခင်ဗျာ ဒီကနေ့ပြောပြမှာကတော့ ဆက်သွယ်ရေးဥပဒေအကြောင်းဖြစ်ပါတယ် ဒီဥပဒေကို 2013 ခုနှစ်မှာဥပဒေအမှတ် 31 အနေနဲ့ပြန်ရန်ပေးခဲ့တာဖြစ်ပါတယ် ဒီဥပဒေရဲ့ရည်ချက်မှာပါဝင်တဲ့အချက်ကတော့ ဆက်သွယ်ရေးကွန်ရက်ကိုတည်ထောင်တဲ့ပုဂ္ဂိုလ်တွေနဲ့ ဆက်သွယ်ရေးကွန်ရက်ကိုအသုံးပြုတဲ့ပုဂ္ဂိုလ်တွေအတွက်အကာအကွယ်ပေးတဲ့ကိစ္စဖြစ်ပါတယ် အဓိကကတော့ပုံမှန် 66 ကာကြီးမှာပါတဲ့အချက်ဖြစ်ပါတယ် အဲ့ဒီမှာအချက် 6 ချက်ပါဝင်ပါတယ် အဲ့ဒီအချက် 6 ချက်ကိုကျွလွန်နေမယ်ဆိုလို့ရှိရင်မူလပြဌာန်းထားတဲ့ပြည်တံကတော့ ထောင်တန်း 3 နှစ်တဲ့မပိုးတဲ့ထောင်တန်းနဲ့ ငွေတန်းဒဏ္ဍာရီစလုံးချမှတ်နိုင်တယ်လို့ပြည်သူပါရှိပေမဲ့ပြင်ဆင်ချက်အရာဆိုရင်တော့ထောင်နှံနှစ်နှစ်အထိချမှတ်နိုင်တယ်လို့ရင်ဆင်ထားတာကိုတွေ့ရပါတယ်အဲ့ဒီပါဝင်တဲ့အချက်တွေကတော့နံပါတ် 1 ကတော့ချောက်လန့်တောင်းယူခြင်းဆက်သွယ်ရေးကွန်ရက်ကနေလူတူးတယောက်ကိုချောက်လန့်တောင်းယူမယ်ဆိုရင်နောက်တစ်ခုကတော့မတရားတားဆီးကန့်ကွက်ခြင်း ဒီချက်လဲပါဝင်ပါတယ်နောက်တစ်ချက်ကတော့အသေးဖြတ်ခြင်းဖြစ်ပါတယ်အသေးဖြတ်ခြင်းပြင်နောက်တစ်ချက်ပါဝင်တာကတော့နှောက်ရှက်ခြင်းဖြစ်ပါတယ်နှောက်ရှက်ခြင်းပြင်နောက်ဆုံးတစ်ချက်ကတော့မလျော်ဩဇာသုံးခြင်းနဲ့ချိတ်ချောက်ခြင်းလို့ဖြစ်ပါတယ်အဲ့ဒီအချက်တွေကိုကိုရက်ကနေပြီးတော့လူတူးတယောက်ကိုပြုတ်လုပ်မယ်ဆိုလို့ရှိရင်လက်ရှိပြဌာန်းထားတဲ့ဥပဒေရထောင်တန်းနှစ်နှစ်တဲ့မပိုးတ